ိုကိုလိုနိုင်ကျွန်တော်အများကြီး contact ရှိပါတယ်အသူကဒီအခွင့်ရေးပေးတဲ့အတွက်ကြောင့်ကျွန်တော်ရောကျေးဇူးတင်တယ်အဲ့ဒါပြီးတော့သူတို့ဟိုဘာလဲအခုနည်းနည်း MMA ကစားချင်တဲ့လူတွေများလာဆိုတော့သူတို့ interest ရှိအောင်သူတို့ဒီမှာလာကူညီပေးရပါသူတို့ဟိုနည်းနည်းကျွန်တော် technique နည်းနည်းတင်ပေးရဖြစ်ပါတယ်Ya ven la cuba, pero me ven la cuba, ¿no? Ya, de la yo, level team, ¿no? Level team, ¿no? Ya yo, chido, ¿no? Cara, ven yo, mi cheo, ¿no? Todo yo. Adiga, creo que di online recruiting shop, ¿no? Para leer, ¿no? Recruiting shop, ¿no? Di beta, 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 ¿no?เนี่ยปัดแต่ก็แล้วดีโพซิชั่นนี่โหโหลูเจ้าบลาวเว RGG บลาวเวอาตันเนี่ยเนาะดูโหลမျိုးนี้สนิทเนี่ยลูเจ้าก็อเนอเลတို့อนาอยู่နိုင်เนี่ยဆိုတော့ဟိုတိုက်ကွက်တွေကိုပြပေးပါတယ်ပြောလို့ရှိရင် MMA style movement တွေပေါ့เนาะဟို take down လုပ်တဲ့အခါမှာလူကြောက်ကိုကင်ပေါက်တော့ဘယ်လိုကင်ပေါက်လဲအဲ့ဒါ defense ဘယ်လိုလုပ်ရလဲเนาะအဲ့လိုဟာတွေပြောပြပါတယ်အဲ့အရန်ကိုကျွန်တော်တို့ဒီ MMA လေ့လာနေပြီးတော့အရန်ထိရောက်တဲ့အကျိုးရှိရဲ့လေ့ကျင့်ခန်းတွေငယ်တဲ့ဟို fighter တွေကဟိုအလားအလာအများကြီးရှိတယ်เนาะသူတို့ရှိမှာအခု MMA နည်းနည်းတက်သွားမယ်ဆိုရင်သူတို့ကပြိုင်ပွဲဝင်ပြီးတော့အကောင်းအနိုင်ရမလို့ကျွန်တော်ယုံကြည်တယ်ကျွန်တော်အရင်ဟိုဝင်တာပါတယ်ဘာလို့လဲဆိုတော့ဒီကောင်းလာပြသွားတဲ့နီးစင်တရားကျွန်တော်ဒီတကယ်ကိုဒီ MMA မှာအသုံးတည့်တယ်ပြောလို့ရှိရင်အများသားဖြင့်ဒီ position မျိုးမှာဒီလိုအနေထားရဖြစ်တာများတယ်ပေါ့နော်အဲ့လိုပုံစံမျိုးတွေကို defense lower main ပုံစံ attack lower main ပုံစံပြောပြသွားအဲ့တော့ကျွန်တော်အတွေ့အကြုံများကြီးရတယ်ပြောလို့ရှိရင်တခြားလူတွေနဲ့တခြားသူတွေပေးသက်တွေလည်း online နဲ့အတူဒီလိုမျိုးဟိုတူတူ training ဆင်ရတဲ့တော်သူတွေလည်းပျော်ကြတယ်အရင်ကကောင်းပါတယ်好了，这些不来了。这个可能还过要他分析。好。古布多啊，杜布扎啊，讲嘞，杜啊，杜布扎啊，把路讲嘞，杜啊，边伢杜啊，面路钱嘞，喏，边伢不赚钱嘞，不赚钱嘞，杜啊。အဲ့လိုက်ပြီးတော့ကိုအထူးခြားတာကသူကသူ့ကိုယုံကြည်မှုအများရှိတယ်။လူတယောက်ကပညာလိုချင်တဲ့စိတ်ရှိတယ်။အာစူးစမ်းမှုရှိတယ်။အဲ့လိုက်ပြီးကိုယ့်အနေကိုယုံကြည်မှုရှိတယ်ဆိုတော့ဟိုအလားအလာအများရှိတယ်။ဟုတ် MMA ကအဓိကတော့ကျွန်တော်တို့တွေအတွက်ဒီတကယ်ကိုဘယ်လိုလဲစိတ်ဝင်စားစရာကောင်းတဲ့ကစားနည်းတစ်ခုပါ။ဘာလို့လဲဆိုတော့မတူညီရတဲ့အားကစားနည်းမျိုးစုံကိုဟိုဟိုစူးစီစီနဲ့မြင်တွေ့ရမှာဖြစ်တဲ့အတွက်အာပေးတဲ့ GD MMA ကိုလေ့လာကြည့်ပါဝင်ရောက်ပြီးတော့ကစားကြည့်ပါကျမရဲ့အတွက်ဟော self defense အတွက်ဟောပြောလို့ရှိရင်ဟိုကိုယ့်အတွက်ယုံကြည်မှုအတွက်ဟောအများကြီးထောက်ပံ့ပြုပါလိမ့်မယ်ဒါကသူ့ schedule ပေါ်မူတရားပါနော်သူအားရအားလို့တော့ဒီမှာလာပြီးတော့ကျွန်တော်ကိုညီပေးမယ်လို့ပြောတယ်ပြောလို့ရှိရင်သူကလည်းတခြားစီစဉ်ရှိတဲ့ခါကျတော့ဟိုဒါပြီးတော့မှနောက်တော့မှအချိန်နဲ့ရသူပြန်ဆက်တယ်ပါဟုတ်ကဲ့အားလုံးအရင်ကျေးဇူးတင်တယ်နော်အားလုံးအရင်ချစ်တယ်အဲ့ဒါပြီးတော့ကျွန်တော်ဆက်ပြီးတော့ပို့ကြိုးစားမယ်နော်ဒီကအစပဲရှိသေးတယ်အခုဒီတဲ့ပူကောင်းဆိုပြီးကျွန်တော်ကစားမယ်အဲ့ဒါကျွန်တော်ကတိပေးနိုင်ပါတယ်我到外面我没有了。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